ာဖြစ်ပါတယ်။နေပြီးဒါပေမဲ့အခုကမိုးတွင်းမှလည်းနည်းနည်းလေးစားရောက်လာပြီဆိုတဲ့အခါကျတော့ရှိတဲ့ပွဲလေးတွေတော့ပေါ့နော်။ကိုယ်ဖိတ်တဲ့ပွဲလေးတွေဆိုဖြစ်ပါတယ်ရှင်။နောက် Arena တက်တဲ့ Album ကိုစူးစမ်းနေပါတယ်။အဲရှလာပိုင်းတော့ထွက်နိုင်ဖို့ကြိုးစားနေပါတယ်2015ဒီဇင်ဘာကကျွန်တော်ရဲ့ငားရဲ့ကောင်းစဉ်ဆိုပြီးတော့ခွေးပြေဆိုလိုအမလေးထွက်သွားပါတယ်အဲအခုတော့ကျွန်တော်ဒုတိယခွေးပေါ့နော်ကျွန်တော်ဒုတိယခွေးလေးတော့ကြိုးစားနေတယ်ညီမလေးနဲ့တိုင်ပြီးတော့ဒီလိုနဲ့တိုင်ပြီးတော့ကျွန်တော်ဒုတိယခွေးလေးတော့ဟိုဆက်သွားဖို့ကျွန်တော်ကြိုးစားနေပါတယ်အရင်ကကဆိုလို့ရှိရင်တော့အဓိကပေါ့နော်အဲဟိုမအမတရားပြောရမယ်ဆိုတော့အရင်အကူကြတော့လေမအကူတော့ရောက်ရှိရဆိုတော့ကိုလီကိုကြတော့အရင်ရဲ့အချစ်ဆုံးအကူလို့ပြောရမှာပေါ့နော်အဲ့ခါကျသူ့ကိုလေဟိုသူ့မှာအရင်ရည်ချင်းရှိတာကိုကသိတယ်ပြရေးနိုင်တယ်စုံနိုင်တယ်ဒီနိုင်တယ်လည်းမှာပါတယ်ပြီးတော့သူကဒီတစ်ခါတစ်ချင်းဆိုရင်ဒီတစ်ပုံထွက်တယ်နောက်တစ်ခါဆိုရင်အဲ့တစ်ချင်းကနောက်တစ်ပုံစံထွက်တယ်အဲ့လိုမျိုးအဲ့လိုစမ်းသပ်တီထွင်နိုင်တဲ့အရင်ချင်းကသူ့မှာရှိနေတာကိုကသိနေတဲ့ခါကျတော့အရင်ကိုမှအရင်အောင်မြင်တဲ့ပညာရှင်ကြီးတယောက်ဖြစ်စေခြင်းနဲ့ဒါပေမဲ့ဟိုဖျားပေးတဲ့အချိန်ဆိုတော့လိုတာပေါ့နော်ပြောင်းကြောင်မတူကြအောင်ဆိုတော့အရင်ကတော့အရင်ကသူ့ကိုအဲ့အပိုင်းနေမှာမထောက်ပြဘူးမထောက်ပြတော့သူကကိုယ့်ထက်တော်တဲ့ရေချင်းညာများရယ်ဆိုတော့အရင်ကသူ့ကိုပတိုင်းနေထားတဲ့ပေါ့သူဒီအရင် foreigner ဆန်တယ်နဲ့ foreigner လည်းအရင်ဆန်ဒါပေမဲ့မြန်မာပြည်မှာတချို့တော့တချို့တော့ပေါ့နော်ဟိုအဲ့ယူလွဲမှားနေတဲ့ညီကောင်မတချို့ရှိတယ်သူတို့ကိုပေါ့နော်အရင်ကအရင်အကိုတချို့ဟိုတော့အပြစ်မြင်မှာအရင်ဆိုးတယ်ကိုကိုပြောလိုက်ရင်တော့မလေးကိုကလေးအော်ဒီဘော်လေးထားပါတော့ဆိုတာသူ့ကိုပြောရင်ဒီထဲမှာမလေးအရင်သောသားဆိုတာပြန်ဖြေရှင်းဖို့လည်းမကောင်းနဲ့ပါသူ့ပဲဆိုတာဒီလိုထားပါနဲ့လို့ပြောတဲ့ဟာထားပြန်မှာအာဒီနေ့ဆိုလဲအာရိတ်ခိုင်းတာသေးတာတကယ်တော့ပေါ့နော်အရန်ကမှဟိုသဘောကျစရာကောင်းတဲ့ပုံစံလေးပါပဲဒါပေမဲ့တချို့ညီကောင်တွေကတိတ်မကြိုက်တဲ့ခါကြတယ်အဲအပြင်စင်လေးပဲအရင်ကလည်းပြောပြတယ်ကျန်တာအားလို့လာစင်ကြီးအရင်တို့မောင်နှမနှစ်ယောက်ဆိုတဲ့အရာကိုပေါ့နော်ဒီကအရင်သိစေချင်တယ်ဟုတ်တယောက်တယောက်စီကွဲနေတဲ့အရာချက်ပေါ့နော်ဒီလိုမီဒီယာကနေပြီးတော့အဲ့လိုမျိုးချိတ်ဆက်ပြီးတော့ပရိသတ်တွေသိရအောင်ပြောပြပေးတဲ့အတွက်မိတ်ဆက်ပေးရတဲ့သူချင်းများကြီးတင်ပါတယ်အရင်တို့မောင်နှမနှစ်ယောက်ကအသွင်လေးလေးရုပ်ရည်အားဖြင့်လဲတူပါတယ်ဟိုနည်းနည်းနီးစက်တယ်စင်တယ်ပေါ့နော်ကိုကတော့ပိုချိုးတာတော့မတတ်နိုင်အဲတော့အဲ့လိုမျိုးရုပ်ရည်လဲတူပါတယ်အသံအားဖြင့်လဲတူပါတယ်အဲ့တော့ Irene ကိုချစ်ကြတဲ့မိဘမောင်နှမတွေက Irene ရဲ့အကူကလည်းဆက်ချစ်နိုင်မယ်လို့ယုံကြည်ပါတယ် Irene ကြိုးစားနေတဲ့တရား album လေးလဲဟိုအားပေးပါဦးလို့အဲ Irene ကပိုလီယိုဘူဘောနော်ပြိသက်တွေရှိ哦အများကြီးရောက်လာစေခြင်းနဲ့အဲ့တော့သူ့အဆိုစီခြင်းနဲ့တချင်းလေးပုံစံမျိုးတွေပါရှိလို့ရှိရင်လည်းအကြံဉာဏ်ပေးနိုင်ပါတယ်ဟိုအပြုတ်တဘောဆောင်နဲ့အကြံဉာဏ်ပေးနိုင်ပါတယ်ရှင်အဲအကဲဘောနော်သူနဲ့ပတ်သက်တဲ့အဲဘယ်တချင်းလေးကိုဘယ်လိုကြိုက်တယ်ဘာညာဆိုလို့ရှိရင်ပြောပြပေးနိုင်ပါတယ်အဲ့ဒါအဲ့လိုမျိုးပြိသက်အကြိုက်နဲ့အခုအကြိုက်နဲ့တွဲလုံနေနေမှာပြိသက်ချစ်တဲ့ဥပညာရှင်ကောင်းတယောက်ဖြစ်လာမယ်လို့အရင်ယုံကြည်ပါတယ်အရင်မလဲချစ်လက်ဆရှိရတဲ့အင်္ဂါတက်ကိုချစ်ပေးပါလို့ပြီးပေါ့မဲ့ကစင်းကိုလည်းအရင်ကျေးဇူးအများကြီးတင်ပါတယ်ရှင်ပြီးပေါ့မဲ့ကစင်းကိုကျေးဇူးအများကြီးတင်ပါတယ်ဒါကျွန်တော်မောင်မနီရောပထမဆုံးအချိန်ဒီမျိုးဟိုပါကအင်တာဗျူးလုပ်ခဲ့ဒီ channel နဲ့ဒီဗီဒီယိုဖိုင်လေးဗီဒီယိုကလစ်လေးနေကျွန်တော်တို့ရှိမယ်ပေါ့နော်ဒါပထမဆုံးအချိန်ပါပဲအာကျေးဇူးများတင်ပါတယ်ကျွန်တော်တို့ဟိုဒီလိုအချိန်ပေးပြီးတော့အာအများဒီ print တွေရှိခြားသူတွေရှိကိုကျွန်တော်တို့မောင်မနီရောဖြစ်တဲ့အကြောင်းမောင်မကြီးဘယ်လို type ဖြစ်တဲ့အကြောင်းကိုကျွန်တော်ဒီမျိုးဖော်ပြပေးလို့ကျေးဇူးများတင်ပါတယ်အကြည့်နေတဲ့ပရိသတ်တွေကိုလည်းပြောချင်တာကျေးဇူးတင်ပါတယ်ကျွန်တော်မောင်မကြီးကိုအားပေးပါသူပြ Irene ကိုအားပေးပါ Irene ကမြန်တော်ဆိုတော့ပြောပါကျွန်တော်ကလည်းကြိုးစားလေးပါကျွန်တော်ပုံစံကဟိုတမျိုးဖြစ်ကောင်းဖြစ်နေတယ်ပေါ့နော်မြန်မာနိုင်ငံချုပ်မျက်စိနဲ့အစဉ်ကြီးနေမှာဖြစ်မယ်ဒါပေမဲ့ကျွန်တော်ရောက်ခရင်ပါတော်ဝင်နေပါယုံကြည်သူတွေပါဟိုနောက်ပြီးတော့ဒီဒီဇိုင်းကလည်းကျွန်တော်ရန်ကြိုက်လို့နဲ့ကျွန်တော်ကြိုက်လို့ပေါ့နော်အဲ့တော့ကျွန်တော်ဆက်လုပ်မယ့်ချင်းတွေအားပေးပါမာလီဆက်လုပ်မယ့်ချင်းတွေအားပေးပါလို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်